အတန်းချက်ဆိုင်ငှားတဲ့ကိုကိုကိုလူကဒီဟာဖွင့်ခိုင်းဒီလူကဟိုဟာဖွင့်ခိုင်းနေစိတ်ညစ်နေပလားဟင်အတန်းချက်ဆိုင်ငှားတဲ့ကိုကိုအများအလိုချနေရမယ်ဆိုရှင်ရှင်တော်တော်ကြည့်ကြည့်ကြည့်လေအော်အလောတချီခွေလုံးဟာဟေးပြန်လိုက်လို့ဆိုချက်ဆက်ကလေးတလုံးနဲ့ရွာရိုးလျှောက်သူအကုန်တကြောင်တကားထားတရွာတပုတ်စမ်းစောအကြိုက်ချင်းတော့တူမဲမစိုးလို့လူကြီးကြိုက်ကလေးကြိုက်အလုံးငါကျေနပ်ကြမှုဖြစ်ကြပဲကြောင်းမှပြင်းမဲ့အကုန်လို့ရှင်ရှင်မြူးမြူးသားသားညံ့ညံ့အော်ပါသေးရတကူပရိသတ်တွေအလိုကိုလည်းနဲ့လို့ပေးမဲ့ပါစို့ baby I'll be back